哦，古酒茶的单，庙里的单，吃的什么腌料啊？ဒီလိုမျိုးနှစ်တိုင်းနှစ်တိုင်းပေါ့နော်ညီမတို့အကျိုးသားရဲ့အတိုင်းပေါ့နော်ညီမတို့ခုံကြည့်ပြီးရောစုချင်းနေပေးရဲ့အတွက်အရန်ကျေးဇူးတင်ပါတယ်ရန်လည်းဝမ်းသာပါတယ်ရှင်ညီမဆရာမလုံးပါဘူးခုနကပီတီကတော့ဥတ္တမီယာတီနဲ့ဟိုတက်ဆာမဝဲယူခုံလူ၆ပါတာနဲ့အောင်မြင်တယ်မြန်မာနိုင်ငံရွေးချယ်ရေးစည်းဝါးကိုချိန်မြင့်ပေးတဲ့အတွက်မြန်မာနိုင်ငံရွေးချယ်ရေးစည်းဝါးနိုင်ငံကလည်းမြန်မာနိုင်ငံရွေးချယ်ရေးစည်းဝါးမှုဆောင်လူကူရွေးချယ်လောကတစ်ဖက်တာအလုံးကိုကျေးဇူးတင်ပါတယ်ကြောင့်ဦးကအတန်းနဲ့ပြောပါတယ်โอเคခင်ဗျာအခုလိုမျိုးကျွန်တော်ဒါ10တန်းကို5ဘာသာကိုနုနဲ့အောင်မြင်တဲ့အတွက်ကျွန်တော်အားကြီးပဲဝန်သာကိုယ်ယူပါတယ်ဒီလိုမျိုးအောင်မြင်အောင်လဲသူရဲ့ကြိုးစားမှုရှိသလိုအမေရလည်းဘေးကနေကျွန်တော်မျိုးသမီးရလည်းပံ့ပိုးကူညီဆောင်ရှောက်ပေးသားပါတယ်ဒီကိုရန်10တန်းဆိုတာဒီနေ့စလုံးဒေသကိုကြီးဆိုင်ခဲ့တာပါဒါအထူးဖြင့်ကျွန်တော်တို့ကျမ်းမာရေးအတွက်ဆံမွေးဖြေခံလေးလို့ပြောလို့ဒီမကောင်းတာလို့ကျမ်းမာရေးလို့ပြောလို့ဖြစ်တတ်တယ်အဲ့ဒါတော့တော်တော်လေးကိုကြီးဆိုင်ပဲအဓိကတော့ကလေးတွေကဆံမွေးဖြေခံကြည့်ပါဟိုကျမ်းမာရေးကောင်းပြီးတော့စာမမှန်ချက်ပြီးတော့ကျမ်းမာရေးဖြစ်နေဖို့လိုပါတယ်အခုလိုမျိုးကိုပြုပေးတဲ့မြန်မာနိုင်ငံရုပ်ရှင်ရှင်ရောအစ္စရာနဲ့တောင်းရှိတဲ့လူချင်းများအားလုံးနဲ့အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဝမ်းသာပီပီလို့ဖြစ်ပါတယ်ပြီးတော့ကျွန်တော်မိဘနှစ်ပါးနဲ့မိသားစုဝင်အားလုံးဆရာဆရာမတွေကိုကျေးဇူးဆက်ခွင့်ရတဲ့အတွက်လည်းဝမ်းသာပီဖြစ်ပါတယ်ညီမဆဲနှစ်စာနှစ်ဆုံးတီပေါ့နော်အဲတနည်းစာတနည်းပုံမှန်ချက်တယ်ဆရာရဆရာမရေရှင်းပြရတော့တေချာနားလည်အောင်လုပ်ပြီးတော့အိမ်မှာတိတိရှိရှိဆက်ဆက်ခါခါမေဟောင်းနေလဲကျင့်နေပေါ့နော်ဟုတ်ကဲ့အဲ့လိုပဲလုပ်ခဲ့တာဘူးမီလည်းတော့ဘူးဒီပါနေရရှင်စီရောကူရူလောကသားတွေအကုန်လုံးပြည်ရဲ့ချူချူကိုဖြစ်လာတယ်အခုဆိုတော့နောက်ထပ်ထပ်ပြီးတော့အနေနဲ့စီ那不过你有没得什么希望